ညီနောင်မဟာမိတ်တုံးဖွဲ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်းစစ်စင်ရေးနဲ့အတူ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုတပြိုင်နက်တည်းပေါင်းဝင်အကောင့်တွေဖော်ရမယ့်အချိန်ဖြစ်ပြီးဒီအခွင့်အရေးကိုလက်လွတ်မခံဖို့လိုတယ်လို့အမျိုးရာညညွေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါရယ်ဒီအကြောင်းကိုစိုးပွေးကတင်ဆက်ပေးထားပါရယ်အောက်တိုဘာလ29ရက်နေ့တည်င်းချွတ်လာပြင်းနေ့မှာကြာရောက်တဲ့ပြည်သူ့ຫນွေဦးတော်လှန်ရေးရဲတပ်ထောင်ပြည်အထိမ်းအမှတ်အနေနဲ့ပြောကြားမှုထဲမှာ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့မြန်မာနိုင်ငံဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်တော်လှန်ရေးအင်အားစုတွေအားလုံးတတွေးတဲ့တသားတဲ့ဖြစ်ဖို့ဆန္ဒပြုထားတဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အတူပြည်သူတရားလုံးလူလားရည်မှန်းချက်ဖြစ်တဲ့ Federal Democracy ပြည်တော်စုတည်ဆောက်နိုင်ရေးတပြိုင်နက်တည်းပါဝင်အကောင့်ထဲဖွားမဲ့အချိန်အခါကောင်းဖြစ်နေပြီလို့လည်းပြောလိုပါတယ်။ဒါကိုလက်မလွတ်ဖဲနဲ့ကျွန်တော်တို့အားလုံးပါဝင်ကြရအောင်လို့လည်းနှိုးဆော်လိုက်ပါတယ်။အော်တိုဘလ29ရက်နေ့ကဒီနာမမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA တဲမျိုးသားလူမျိုးရေးတက်မတော် TNL နဲ့ရခိုင်တက်တော် AA တို့ကတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်ပြီလို့ထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒါလို့ထုတ်ပြန်ပြောဆိုလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တော်တော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တယ်လို့မျိုးသားညီညွတ်ရေးအစိုးရ NUG ကညီနောင်မမိတ်သုံးဖွဲ့နဲ့တညီညွတ်တဲ့လက်တွဲပြီးတစ်တုံညာနှစ်ခုစစ်စင်ရေးနဲ့ဟန်ချန်ကြီးစစ်စစ်ရေးတွေပေါ်ဆောင်ပြီးပြူပေါင်းသွားမယ်လို့အော်တိုဘာလ29ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါအပြင်အခုချိန်ဟာနိုင်ငံတော်အမှရှိနေတဲ့တိုင်းသားတွန်းလန်ရေးအင်အားစုဒီဒီ၊မြို့တွန်းလန်ရေးအင်အားစုဒီဒီနဲ့ပြည်သူတရက်လုံးကပါဝင်ပြီးဆရာနာရှင်စနစ်အမြင့်ပြကြဆုံးရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးတို့ကမမိတ်မတုံဆောင်ရွက်သွားကြရမှာဖြစ်တာကြောင့်ခုကန့်တွန်းလန်စစ်မှာအင်အားစုအားလုံးအာတုံခွန်ဆိုင်ဆက်လက်ပူပေါင်းပါဝင်ချဖို့ကိုလည်း NUG ကတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝေးခိုင်တန်းကတော်လန်ရေးအဖွဲ့အစည်းတွေကစစ်ကောင်စီတပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။အခုဆိုရင်တိုင်းသားတော်လန်ရေးအင်အားစုတွေအားလုံးဟာစစ်အာဏာရှင်စနစ်အမြင့်ပြုတ်ချေမှုန်းရင်းနဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်ထူထောင်ရေးတို့တွင်မဟာဗျူဟာမြောက်ထိုးစစ်တွေကိုစစ်မျက်နှာအစုံမှာစတင်ထိုးစစ်ဆင်နေကြပြီဖြစ်သလိုပြည်သူရင်သွေးတွေဖြစ်တဲ့ပြည်သူကာကွယ်ရေးတပ်မတော် PDF တွေဟာလည်းကြရနေရကနေတာဝန်ခြေကုန်စွာထမ်းရွက်နေကြပြီဖြစ်ပါတယ်။စစ်တိုက်ခိုက်မှုတွေနဲ့အတူနိုင်ငံရေးဘက်မှလည်းစစ်ကောင်စီကိုအဆုံးသတ်နိုင်ဖို့စ조사ဆောင်ရွက်နေတယ်လို့ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကအခုလိုဆက်ပြောပါတယ်။နိုင်ငံရေးရကြည့်မယ်ဆိုရင်လည်း NUCC, NUG တိုင်းရင်းသားဒေါ်လာရဲ့အဖွဲ့တွေနဲ့မျိုးဥဒေါ်လာရဲ့အားစုတွေအားလုံးဟာမြန်မာနိုင်ငံမှာဒီမိုကရေစီနှိမ့်ချတဲ့ပူဇော်ပြီးအုပ်ချုပ်မှုရရှိရေးအကြမ်းဖက်ဆက်အနာရှစ်စနစ်ဝင်းဆက်ကိုအဆုံးသတ်နိုင်ရေးတို့အတွက်စီးလုံးညီညွတ်စွာအတူတူရှိနေကြရဆိုတာကိုမကြခင်ကထုတ်ပြန်ခဲ့တဲ့ Brett မြစ်တာရက်ခံချက်မှာအကြီးကူပြုခဲ့ကြပြီဖြစ်ပါတယ်တေတုံညာနေခုစစ်စေစတင်နိုင်ပြီလို့မိနာမမိတ်သုံးဘက်ကထုတ်ပြန်လိုက်တာနဲ့တပြိုင်နက်တည်းစစ်ကောင်စီတက်စကန်ကိုဝင်ရောက်တက်ခတ်ခဲ့ရာနှွေမာလာပထမဘက်မှာတော့စကန်ပေါင်း90ကျော်ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ MNDAA နဲ့ TNL ကထုတ်ပြန်ကြေညာထားပါတယ်